Hello，哈喽，明了吧？看见？今天个咯，今朝也配对不咯？今朝都你妈咪爸咪对，刚刚嘛是的，education fair 嘛不咯？过来带要把我们比你来批发嘞，对嘛不？过了今朝今年个要死了吧比？哎咯，今朝阿泰个文比咯，这车里比较清吧嘞，过今朝都。ဒီအစီအစဉ်ကတော့ဗောနော်ကျွန်တော်တို့အာမြန်မာနိုင်ငံမှာရှိတယ်မိဘတွေကကျွန်တော်ကိုတော်တော်များများကမေးမြန်းကြတယ်ထိုင်းမှာဘယ်ကျောင်းကိုရွေးချယ်သင့်တယ်လဲစဉ်းနှုန်းလည်းသင့်ရမယ်ဆိုပြီးတော့ဗောနော်အဲ့တော့ကျွန်တော်လည်းကောင်းကောင်းမဖြေနိုင်ခဲ့ဘူးဒါကြောင့်ကျွန်တော်လည်းကောင်းကောင်းဖြေချင်တဲ့အတွက်ကြောင့်ဒီနေ့ကျွန်တော်ဒီနေရာကိုရောက်ရှိလာတာဖြစ်ပါတယ်လို့ဗောနော်ဒီနေ့က International School ဗော55ကျောင်းပါဝင်မှာဖြစ်ပါတယ်ဒီနေ့ကျွန်တော်ဒီနေရာကိုရောက်ရှိလာပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကျောင်း55ကျောင်းထဲကနေပေါ့နော်ကျွန်တော်တို့ကိုယ်စလဲတွေနဲ့ကိုကျွန်တော်တွေ့ဆုံပြီးတော့ကျွန်တော်တို့အဖွဲ့တွေတွေ့ဆုံကြမယ်တွေ့ဆုံပြီးတော့55ကျောင်းထဲကနေကျွန်တော်တို့ပြန်ရွေးချယ်มาဖြစ်ပါတယ်ပေါ့နော်ဘယ်ကျောင်းကတော့ဘယ်လိုရှိတယ်ဘယ်ကျောင်းကတော့ဘယ်စင်းနှုံးလေးရှိတယ်ဘယ်ကျောင်းကတော့မြန်မာမိဘများအတွက်အဆင်ပြေတယ်ဆိုတဲ့အရာလေးကိုကျွန်တော်တို့ပြန်စစ်စစ်ပြီးတော့ကျွန်တော်တို့ထိုင်းမှာကျောင်းထားမယ်ဈေးကူးမယ်ဆိုတဲ့ page လေးမှာကျွန်တော်တို့ပြန်တင်ပေးมาဖြစ်ပါတယ်လို့အဲကြောင့်အဲ့ဒီ page လေးကိုလည်း like လုပ်ထားပေးပါပေါ့နော်အဲကြတော့ education နဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်တို့အများတန်း post တွေ update တွေတင်มาဖြစ်ပါတယ်အခုကတော့ကျွန်တော်ဒီနေရာကိုရောက်ရှိလာပါပြီကျွန်တော်အဖွဲ့သားတွေတော့ရောက်သွားကြပြီတင်တယ်ပေါ့နော်ဟုတ်ပါပါအဲ့တော့အထဲကိုဝင်ကြည့်အောင်ဟုတ်ကဲ့မင်္ဂလာပါခင်ဗျ Okay ကစားတင်ငန်းအားလုံးမင်္ဂလာပါကျွန်တော်အထဲခဏဝင်မယ်နော်အားလုံးကိုလည်းကြည့်မယ်โอเคป่ะทีก็တော့เจ้าတွေก็တော့ซะပါพี่เว้ยดีมาฉันเอาตะปัดเราแห่ไปมั้ยเชียงใหม่มาแล้วจองท้าเลยอ่ะเชียงใหม่จองนี่มาแล้วบางกอกปะเนาะไทยနိုင်ငံတနိုင်ငံလုံးရဲ့จองတွေပါบางกอกတစ်ခုแท้တော့မဟုတ်ပါဘူးဒီจองတွေရတော့ပါเนาะไทยနိုင်ငံတနိုင်ငံလုံးရဲ့เชียงใหม่တို့เนี่ยจองတွေလည်းပါဝင်ပါတယ်ဒီမှာတော့တစ်ခါကိုခဏဝင်ကြည့်ကျောင်းတွေတော့များတယ်လောလောဆယ်တော့ကျွန်တော်တို့ဒီလိုပဲကျွန်တော်တို့ကိုယ်တိုင်ပါဝင်တက်ရောက်ကျောင်းလေးတည်အောင်ပါเนาะယုံကြည်မှုကအရေးကြီးတာဖြစ်ပါတယ်ကျွန်တော်တို့ဒီအလုပ်လုပ်ပေးတာကယုံကြည်မှုနဲ့ပေါ့เนาะကျွန်တော်တို့ကိုယ်တိုင်ကိုကြက်အတိမှကိုယ်တိုင်ကိုကြက်တက်ရောက်မှပါမစိုးအလုပ်လုပ်ရတာအဆင်ပြေတယ်ယုံကြည်မှုလည်းရှိမှဖြစ်တဲ့အတွက်ကျွန်တော်တို့ကိုယ်တိုင်တက်ရောက်ပေးနေတာဖြစ်ပါတယ်လို့
်မင်္ဂလာပါခင်ဗျမင်္ဂလာပါဘုန်းကြီးတိုင်းနိုင်ငံမှာဘာကြောင့်အပေါင်းလဲကလေးကိုဘယ်ကြောင့်ထားရမလဲဆိုပြီးတော့အမြဲတမ်းမေးကြတော့ကောင်းကောင်းလည်းမဖြေပေးနိုင်ဘူးအဲ့ဒါကြောင့်ဟောနော်တိလို့ရအောင်အချိန်နဲ့မှန်လေးတွေတိလို့ရအောင်ဒါတော့ကျွန်တော်တို့ကွက်စလဲတွေနဲ့မတွေ့သေးဘူးပေါ့เนาะကျွန်တော်အချိန်နေလေးပြတာပါဒီညမှာကျွန်တော်ကိုယ်တိုင်ရောက်ပါတယ်ဆိုတဲ့အကြောင်းလေးပေါ့3နိုင်တခြား10ချောင်း10ချောင်းအဲ့လိုဝင်မယ်ထင်တယ်ဟောเนาะချောင်းပေါင်း55ရှိတယ်ဆိုတော့အခုကိုယ်စလဲတွေနဲ့ပြောနေတာကတော့ကျွန်တော်တို့အခွင့်အထည်ရပါเนาะတယောက်ဖြစ်ပါတယ်လို့ဒီ mark of you တတ်ထားတဲ့ solution ကျွန်တော်တို့ရဲ့ team ထဲကပါသူကတော့ကိုယ်စလဲတွေနဲ့အကြောင်းရကိုယ်စလဲတွေနဲ့စကားပြောနေတာဖြစ်ပါတယ်မင်္ဂလာပါခင်ဗျမင်္ဂလာပါဇိုရာဇွန်ဇွန်ရေမင်္ဂလာပါအာဒီမှာတော့ဆ iam ပါဒီမှာမင်္ဂလာပါโอเคအာဒီမှာကျွန်တော်တို့မြန်မာပြည်ကမြန်မာပြည်ကနဲ့အာဒီမှာပဲဆ iam တော့ nonကျောင်းဆရာမလောကမှာလည်းအများကြီးတင်လဲလာပြီ။အဲ့တော့ဘယ်ကျောင်းနေဘာကျောင်းနေစင်းတော့ကဘာဘယ်ကျောင်းအပေါင်းနဲ့မြန်မာမိဘတွေတက်ဆိုတာကဆရာမအပေါ်တည်တာဖြစ်တယ်ပေါ့နော်။အဲ့တော့ဒီနေ့လည်းကျွန်တော်တို့ကျောင်းပေါင်း55ထဲခန့်နဲ့ဘယ်ကျောင်းနေကောင်းမလဲဘယ်ကျောင်းနေကမြန်မာမိဘတွေတက်ဟုတ်ပြီဒီလောက်ပဲတက်နိုင်တဲ့မိဘတွေတက်ကအော်ဒီလောက်တော့ရှိတဲ့အနည်းဆုံးဟုတ်ပြီကျောင်းလည်းကောင်းစေရမယ်အပေးနိုင်ပါတယ်ဆိုတော့မိဘတွေတက်လဲရှိဖို့တော့ပေါ့နော်ဘယ်ကျောင်းနေကောင်းမလဲဆိုတာကိုကျွန်တော်တို့ကဟုတ်တယ်မာကျတော့ American curriculum ရှိမယ် British curriculum ရှိမယ်ဆောဆရာအလုံးကတော့ nursery ပေါ့နော်ဒီနှစ်ကနေပြီးတော့16 16 16 16နှစ်ကြီးကလေးရပါတယ်ဒီမှာလဲကျွန်တော်တို့ရတဲ့စာအုပ်ထဲမှာဆိုလည်းရှိတယ်နောက်ဒီမှာ Canadian ကျောင်းတစ်ကျောင်းလဲကျွန်တော်တို့တွေ့ပါတယ် New Zealand ကျောင်းလဲတွေ့ပါတယ် New Zealand ကို New Zealand curriculum နဲ့ Canadian curriculum British Columbia curriculum နဲ့တင်တဲ့ Singapore ကျောင်းတွေလည်းရှိနော်အဲ Singapore ကျောင်းတွေလည်းရှိပါတယ် Singapore curriculum နဲ့တင်တဲ့ကျောင်းတွေရှိပါတယ် Okay နောက်အဲ့လိုပေါ့နော် Trilingual ကျောင်းတွေလည်းတွေ့ပါတယ်နောက် Boarding School တွေလည်းတွေ့ပါတယ်ဟုတ်ကဲ့ပေါ့ Boarding School လည်းတော်တော်မေးကြတယ်နော် Okay တခါတည်းကလေးကိုတခါတည်းထားလို့ရအောင်ဆိုမိဘတွေလည်းလာနေစရာမလိုဘူး Okay ပါအဲ့ဒီလူတွေတက်ဆိုလို့ရှိရင်လည်းကျောင်းတွေလည်းရှိပါတယ်ပေါ့နော်ဒီနေ့ကျွန်တော်တို့ကြည့်တဲ့ကျောင်းတွေinformation လေးဆိုတော့ကျမတို့ဟုတ်ကဲ့စုနေတော့ပေါ့ဟုတ်တယ်ပြန်ပြေးပါမယ်ဟုတ်ကဲ့ဒါတော့ကျွန်တော်တို့ကျွန်တော်တို့ကိုယ်တိုင်လာရောက်ပြီးတော့ကြည့်ပေးပါတယ်ဆိုတာကိုကျွန်တော်တို့အကြောင်းကြားတဲ့သဘောပါပဲဘောနော်ကျွန်တော်တို့နောက်ကြလို့ရှင်တော့အသေးစိတ်လေးဘယ်အကြောင်းကောင်းလဲဘယ်အကြောင်းကတော့တင့်တော်တယ်ဆိုတာလေးကိုကျွန်တော်တို့ page မှာပြန်တင်ပေးပါပါချင်းနေဘလို့ရှိလဲကျောင်းလေးอ่ะကျောင်းလေးอ่ะဟုတ်လားဟို boarding school လေးတက်လို့ရတယ်ဟော boarding school ဟုတ်ကဲ့ NYU ဒီပဲတက်တဲ့ထားအတူတူလည်းအဆင်ပြေတယ်ဟုတ်ကဲ့ international school မှာတော့မတူဘူး English နဲ့ UK မဟုတ်ပဲねတရုတ်လိုတက်တဲ့လူတရုတ်ကိုတရုတ်ဘာသာရတရုတ်ဘာသာရော English ဘာသာရောကိုရီးယားပြောရလားယူရီးယားအင်္ဂလိပ်ဟောယူရီးယားထားညာဟောဟုတ်ကဲ့ဟုတ်ကဲ့အားလုံးပေါ့နော်ရှင်နေတဲ့ကျောင်းသားအများစုအတွက်အဆင်ပြေတယ်ပေါ့နော်ဟုတ်ကဲ့ဟုတ်အင်္ဂလိပ်တက်မှယူရီးယားတက်မှအဲ့လိုမျိုးမဟုတ်ပဲねပေါ့နော်ဟုတ်ကဲ့အဆင်ပြေနိုင်တယ်
ောင်းနေအများကြီးသုံးပါတာတင်ပေးတဲ့အကြောင်းမျိုးပေါ့နော်ဆရာဟုတ်ကဲ့ဆရာသုံးပါတာကိုအသုံးပြုနိုင်တာဖြစ်တဲ့အကြောင်းကိုအချို့အကြောင်းတွေလည်းအဲ့လိုရှိတဲ့အတွက်မြန်မာနိုင်ငံကတောင်းပန်ထားရတဲ့အများကြီးစစ်တည်နိုင်တယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်တို့ကြတော့ဇင်းတို့ကဘယ်လိုရှိရလဲဇင်းတို့ကကြတာတွေကအသေးစိတ်ပြပြောတာပေါ့နော်ဘာလို့ဆိုတော့ဟိုအကြောင်းရဲ့ information တွေအများကြီးယူထားဟုတ်တယ်ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ပြောလိုက်ခါကျရင်ခုပြောတဲ့ခါရောရတယ်မကောင်းဘူးတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လေကျတော့တို့သိချင်တဲ့ပုံမူပြီးတော့အသေးစိတ်လေးပြပြောပြပေးမယ်ပေါ့နော်ဟုတ်ပြီဟုတ်ပြီဟုတ်ကဲ့ပါဟာဟာဟာဒီနေ့ကတော့ information တွေအများကြီးရတယ်အရင်အားရစရာကောင်းတယ်ဥစ္စာစရာကောင်းတယ်တင်းကောင်းတွေအများကြီးပေးနိုင်မယ်ကျမတို့ဒီနေ့ကတော့ဟုတ်ကဲ့ဟုတ်ပြီဟုတ်ပြီโอเคပါဆိုကျွန်တော်ဆက်ကြည့်ကြရအောင်လေโอเคဟာဟာဟာကိုလုံးလုံးလည်းကျေးဇူးတင်ပါတယ်ဒီနေ့လာဒီကောင်းကင်ကသာရပါโอเคပါဟုတ်ကဲ့ပါဟုတ်ကဲ့ပါအာကြားတော့ကျွန်တော်တို့ကိုယ်တိုင်လာရောက်ကြည့်ရှုပေးတယ်ပေါ်တော့ဆိုရာလေးကိုပြသချင်လို့ live လေးလွှင့်တာဖြစ်ပါတယ်အသေးစိတ်တွေကိုတော့ကျွန်တော်တို့ပြန်ပြီးတော့ page မှာတင်ပေးပါမယ်တစ်နှစ်မှာဘယ်လောက်ပုံကျစရှိသလဲဆိုတာတွေရယ်ပေါ်တော့နေစရိတ်စားစရိတ်တွေဘယ်လောက်ပုံသလဲဆိုတာတွေရယ်ကျောင်းကနဲ့မိဘတွေကို visa ပေးတယ်ဆိုတဲ့အကြောင်းအရာတွေရယ်ကလေးတယောက်အပ်လို့ရှိရင်မိဘတပါပါကလေးနဲ့အတူနေနိုင်မယ်ဆိုတာရယ်ကလေးနှစ်ယောက်အပ်တယ်ဆိုလို့ရှိရင်မိဘနှစ်ပါးလုံးထိုင်းနိုင်ငံမှာနေလို့ရအောင်ဗီဇာပေးတယ်အကြောင်းကလည်းလုပ်ပေးတယ်ဆိုတာတွေရယ်ပြီးလို့ရှိရင်တချို့ခရိယန်ကျောင်းတွေရှိပါတယ်တချို့ခရိယန်ကျောင်းတွေမှာကြတော့ခရိယန်တွေကိုတော့ဖျော့ပေးတယ်ဆိုတဲ့ကျောင်းတွေလည်းကျွန်တော်တို့တွေ့ထားပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အသေးစိတ်လေးကိုတိလို့ရအောင်ဒီဗီဒီယိုလေးကိုလည်း share ပေးခြင်းအပြည့်တို့ကောင်တော်တော်များများစီရောက်သွားအောင်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့အဲ့မှာကြောင်းတက်မယ်ကြောင်းထားမယ်ဆေးကုမယ်ဆိုတော့ page လေးကိုလည်း like လုပ်ပေးကြပါအောင်လို့ပြောကျွန်တော်တို့ရဲ့ live လွန်မှုကိုဒီနားလေးမှာပဲခဏရပ်တန့်ချင်ပါတယ်ကျွန်တော်တို့နောက်မှပြန်ပြီးတော့အချိန်နဲ့ကြောင်းကြပြီးမှကျေးဇူးများကြီးတင်ပါတာအားလုံးโอเคပါသူတို့မပါပါဘူးဒီနေ့တယောက်သေးပါပဲအားလုံးကောင်းတဲ့နေ့လေးဖြစ်ပါစေဖျားရှင်ကောင်းချီးပေးပါစေ